တတိယ of mass ကကျွန်တော်တို့ဟို max singer ရဲ့အစလို့ပြောလို့ရတယ်ကိုရီးယားနိုင်ငံအစတာသူတို့တွေကသိအောင်မြင်သွားတယ်ဒီအစီအစဉ်ကြီးကကျွန်တော်အစီအစဉ်တစ်ခုလုံးပြီးသွားတဲ့အချိန်မှာနောက်ဆုံးမှာ final ကတယောက်ပဲကျန်ခဲ့ကျွန်တော်တို့ထုံးစံတိုင်းဆိုရင် final က max ကိုချွတ်ပြအောင်လို့နော်ဒါပေမဲ့ဘယ်လောက်ထိအောင်မြင်သွားလဲလူတွေဘယ်လောက်ထိစိတ်ဝင်စားလဲဆိုရင်သူတို့တွေကပထမအစီအစဉ်မှာလုံးဝမချွတ်ပြဘူးအဲ့ max ကိုဒီလိုချွတ်မဲ့ဆိုရင်လိုတဲ့အချိန်မှာအစီအစဉ်တစ်ခုလုံးရက်လိုက်တယ်ခမင်းအစီအစဉ်ကိုစောင့်ကြည့်ပါဆိုပြီးတော့သူကကျင်ညာတယ်အဲ့နောက်စီစဉ်ဘယ်တော့လာမလဲဆိုတော့ကိုရီးယားပြည်သူတွေကစောင့်ကြည့်ရတော့တဲ့ဒီကိုအောင်မြင်သွားတယ်ဆိုတော့ဒီပွဲကြီးကမလွယ်တဲ့ပွဲတော်ပဲဆိုတော့ကျွန်တော်သိပါတယ်နောက်ပြီးတော့ဘယ်နိုင်ငံတွေမှာရှိလဲဆိုတော့ကျွန်တော်ကြည့်ရမှာနိုင်ငံပေါင်း20နီးပါးလောက်အောင်မြင်နေတဲ့ program ဖြစ်နေနိုင်ငံတော်တော်များများလုပ်နေပေါ့နော်ဆိုတော့စိတ်ဝင်စားဖို့တော်တော်ကောင်းတဲ့အစီအစဉ်ဖြစ်တယ်ပြီးတော့ခမ်းနားရတယ်ဒီမိုင်းနဲ့မတူတာခမ်းနားရတယ်တူတင်စီစဉ်မှုတွေရများတယ်ဆိုတော့ကျွန်တော်လုပ်ကြည့်ကြည့်တယ်ပေါ့နော်ဆိုပြီးတော့တကယ်တမ်းသူတို့ကျွန်တော်ကို confirm နားရတဲ့အခါမှာသူတို့မေးတယ် max singer ကိုတည်လားအခုမေးလို့ပဲကျွန်တော်အခုလိုပဲဖြေပြတယ်ကျွန်တော်သဘောကျတယ်ကျွန်တော်လေ့လာထားရရှိတယ်ကျွန်တော်လေ့လာတဲ့လူတွေကဘယ်သူတွေဘယ်သူတွေပါဆိုကျွန်တော်အချက်လက်နဲ့ပြောပြရမှာသူကျွန်တော်သဘောကျပြီးတော့ max singer ကိုကျွန်တော်လက်ခံပြတာဖြစ်ပါတယ်ကျွန်တော်တခြားအရာတော့မသိပါဘူးအခုလောလောဆယ်မှာတော့ကျွန်တော်ညီငယ်တွေညီငယ် host လေးတွေရဲ့အရေးပါမှုကိုကျွန်တော်မြန်မာနိုင်ငံမှာကျွန်တော်နားလည်ပါတယ်အဲ့လိုပဲကျွန်တော် the max singer မြန်မာကလည်းကျွန်တော်ကြောင့်အတဲကြဖြစ်ဖြစ်ဖို့ရှိတယ်လို့ကျွန်တော်နားလဲပါတယ်ကျွန်တော်မှာတာဝန်တော်တော်များများကြီးရဲလို့ကျွန်တော်ခံယူထားပါတယ်ပရိသတ်တွေသဘောကျအောင်ပရိသတ်နဲ့ကျွန်တော်ဒီ panelist တွေအနုပညာရှင်တွေကြားထဲမှာကျွန်တော် hints တွေပေါ်မယ်ပရိသတ်တွေသဘောကျတဲ့စကားတွေပြောမယ်ကျွန်တော်ရဲ့ presentation တွေကိုပြနိုင်မှာဒီ program ရအောင်မြင်မှာလို့ကျွန်တော်ကိုယ့်ကိုယ်ကိုတာဝန်ရှိတဲ့လူတယောက်အနေနဲ့ယုံကြည်ထားတဲ့အတွက်စိုးရိမ်စိတ်တွေကြားထဲကနေပြောကျွန်တော်ကြိုးစားဖို့အတွက်ခွန်အားဖြစ်ပါတယ်ခင်ဗျာအဓိကတော့မေတ္တာတရားပါပဲကျွန်တော်မြန်မာနိုင်ငံမှာနေရတဲ့မေတ္တာတရားပါပဲကျွန်တော်ရဲ့ပရိသတ်တွေပေါ့နော်ပရိသတ်လို့ပြောရမြန်မာနိုင်ငံမှာရှိတဲ့ပရိသတ်တွေပေါ့အဓိကအပြင်တော့ The Max Singer ကိုစောင့်ကြည့်မဲ့ပရိသတ်တွေပါကျွန်တော်ရဲ့ပရိသတ်တွေမဟုတ်ပါဘူးကျွန်တော်အားလုံးကိုမေတ္တာထားပါတယ်သူတို့တွေရဲ့မေတ္တာကိုပဲလိုချင်ပါတယ်ကျွန်တော်သူတို့အကောင်းဆုံးပေးပါမယ်သူတို့ရှိတာအကောင်းဆုံးပဲမျှော်လင့်ပါမယ်တကယ်လို့ကျွန်တော်ကိုမကြိုက်ခဲ့ဘူးဆိုရင်လည်းကျွန်တော်သူတို့ဘုံမှာမေတ္တာမဖြစ်ပါဘူး